နာမည်မိုးပါတမီးကမန်လေးရလာပါအခုဖြစ်နေမြန်မာပြည်မှာတမီးအရန်ကိုစိတ်မကောင်းပါဘူးတမီးရဲ့နိုင်ငံရင်ဒီလိုမျိုးကြနေတာကိုတမီးအရန်စိတ်မကောင်းပါဘူးတမီးဖိမဲ့မိသားစုတွေလည်းအကုန်လုံးမြန်မာပြည်မှာရှိနေတော့မယ်အခုဒီလိုဖြစ်နေတာကိုရှေးရှောက်ကလေးတွေတော့လည်းစိတ်မကောင်းပါဘူးလို့ပြောနေပါတယ်မင်္ဂလာပါကျွန်တော်နာမည်ကမင်းတိဟာပါကျွန်တော်က LA က Westwood ကမြို့မှာအခုနေနေပါတယ်ဒီနှစ်တွင်းနေမှာမြန်မာနိုင်ငံဒီ democracy အတွက် improvement တွေဖြစ်နေတာကိုဒီလိုမျိုးချက်ချင်းကြီးအကုန်သုံးသိမ်းသွားရဲဆိုတော့ကျွန်တော်လက်မခံနိုင်ပါဘူးဒါပေမဲ့မြန်မာပြည်ကနေ CDM movement အတွက်ပတ်သက်တဲ့ news တွေကြားပြီးတော့ကျွန်တော်ဟိုအားရပါတယ်မြန်မာပြည်ကပြည်သူပြည်သားတွေအကုန်လုံးကျေးဇူးတင်ပါတယ်ဒီ CDM movement ဆိုတာမြန်မာပြည်တွင်ဆိုင်တာမဟုတ်ပါဘူးပြည်ပမြန်မာတွေရောအကုန်လုံးဟိုဒီ CDM movement ကနေပြီးတော့အကျိုးရနေပါတယ်အဲ့ဒါမို့လို့ဆက်ပြီးတော့ဟိုစောင့်ရှောက်ပြီးတော့အားပေးပါတယ်အခုပေါ့နော်ထောင်ထွက်တွေကိုဘယ်ထောင်ကနေအယောက်၁၀၀အယောက်၂၀၀လှုပ်ပြီးတော့လူမိုက်တွေကိုဟာလာတိုင်းပြည်လူထုအတွက်ကိုလိုက်ပြီးတော့ဒီအဲဆဲတွေတတ်တာတွေရေပုံးတွေထဲမှာဆဲလိုက်ဖျန်းတာတွေမိခွင်းတွေပြစ်ပြီးတော့လုံနေတဲ့ဟာတွေကအမတန်မှယုံညံ့ပြီးတော့တိုင်းပြည်ကလူမျိုးအချင်းချင်းကိုတတ်နေတဲ့လူဒန်းစားတွေအတွက်ကျမတို့အယမ်းမဲ့သတိထားပါလို့ပြောချင်ပါတယ်ထောင်ဝန်းတွေထွက်ပြီးတော့တသိမ်းမသိမ်းပြေးပြီးလိုက်လုခိုင်းနေပါတယ်အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့သတိထားကြပါလို့အတူတူစီပြောချင်ပါတယ်ဟာကျွန်တော်လည်းလက်မြကောင်းပါ LA ပါပဲကျွန်တော်တို့ဒီနေ့ရောက်လာတဲ့အကြောင်းအရာဒေါမဆန်းစုကြည်နဲ့အဲ့နိုင်ငံရေးအကျဉ်းသားတွေအကုန်လုံးပြန်လှုပ်ပေးဖို့ပါပဲ။နောက်ပြီးတော့ဒီမိုကရေစီတက်ကိုလည်းအားလုံးတက်ကစ조사ပြီးတော့အရောက်ယူဖို့လိုပါတယ်။military ဟိုတောင်အကုန်လုံးရှုံချပြီးတော့ဟိုတိုက်ခိုက်ဖို့လည်းလိုပါတယ်။ဒီမိုကရေစီရောက်ဖို့လိုအပ်ပါတယ်။အာလီညာတွေလာပြီးတော့အကြောင်းပြရဖြစ်ပါတယ်။မြန်မာပြည်ကလူတွေအကုန်လုံးလှုပ်သွေးမျိုးပဲတဘောတဝမ်းမှာရှိတဲ့လူတွေအကုန်လုံးက조사ပြီးတော့ဒီမိုကရေစီတက်ကိုဖိုက်ရပါမယ်။ It's not just about all bomber. This is all about everybody around the world who's actually willing to have a bomber and democracy.ကျမဒေါက်တာစုစုလိုင်းမှာအလေးမနေပါရယ်မဟာဒီယာ CDM လှုပ်ရှားမှုလုံးဝထောက်ခံပါရယ်စစ်အာဏာရှင်အစိုးရကိုလုံးဝဆန့်ကျင်ဆန့်ကျင်ပါရယ်ကန့်ကွက်ပါရယ်ဤသူတွေရဲကောက်တဲ့အစိုးရကိုပဲထောက်ခံပါရယ်ကျမတို့ဒီကနေပြီးတော့ကုညီနိုင်တာအကုန်လုံးကုညီတဲ့ငွေအားလူအားစိတ်တက်ရေးရာအားလုံးကျမတို့တက်နိုင်သလောက် support လုပ်ပါမယ်မြန်မာပြည်ကလူတွေကျမပါစေကောင်းကျင်ပါစေ Okay ကျွန်တော်တို့ကကျွန်တော်အားလုံးဒီနေ့ဒီမှာရောက်နေတာကတော့ကျွန်တော်တို့အမေရိကမှာရောက်နေဆရာဝန်တွေကကျွန်တော်တို့ဒီမှာဒီစစ်ဒီပေါ့ military gender ပေါ့နော်ကျွန်တော်တို့အစိုးရလို့လည်းမသတ်မှတ်ဘူးသူတို့ကပုံကန်တဲ့သူတွေသဘုံတွေလို့ပဲကျွန်တော်သတ်မှတ်တယ်ဒါကြောင့်ကျွန်တော်တို့ဒီမှာအကုန်လုံးကျွန်တော်တို့အမေရိကရောက်နေဆရာဝန်တွေဒီမှာလာပြီးတော့စုစည်းပြီးတော့အမေရိကရောက်တဲ့ဗမာတွေနဲ့လူစန္ဒပြနေတာပဲဖြစ်တယ်နော်ဗမာပြည်မှာ CDM movement လုပ်နေတဲ့ဒီ rector ဒေါက်တာဇော်ဝေဆိုးနဲ့အပါဝင်အားလုံးဆရာဝန်တွေအားလုံးလည်းကျွန်တော်တို့ဒီကနေဂုဏ်ပြုပါတယ်နော်သူတို့ရဲ့သွေးတွေကတော်တော်ကြီးတယ်ကျွန်တော်တို့အားလုံးသူတို့လေးစားတယ်ကျွန်တော်တို့ကတော့ဒီကနေသူတို့ဘတော်မှလက်ခံမှာမဟုတ်ဘူးသူဒီအစိုးရကိုလက်ခံစရာလည်းအကြောင်းမရှိဘူးကျွန်တော်တို့ကစစ်အစိုးရလဲဘိတ်တပတ်လည်မှာကိုကျွန်တော်လုံးဝလက်မခံနိုင်ပါဘူးဒါကြောင့်ကျွန်တော်တို့အားလုံးကဒီမှာစုစည်းပြီးတော့ဒီနေ့ကျွန်တော်တို့လာပြီးဆန္ဒပြရခြင်းဖြစ်ပါတယ်မင်္ဂလာပါအင်္ဂလိပ်ပေါ်ပါညီမ LA ကနေပြောင်းလာပြီးဆန္ဒပြရပါရှင်ဒီနေ့ CDM လို့ CDM နေအဖွဲ့အစည်းရဲ့လောက်ရကိုလည်းအရန်ကိုထောက်ခံပါတယ်လို့ပြောချင်ပါတယ်ပြီးတော့ရင်အားလုံးပဲဇန်ဖျောက်ကြပါနဲ့လို့အကောင်လုံးကလည်းဒီသူဘက်ကနေရှိနေပါတယ်အာနာရှင်ရဲ့လောက်ရကိုလည်းအထူးကိုရှုံးချပါတယ်ရှုံးချရတော့လည်းဒီကိုလာရောက်ပြီးတော့ဆန္ဒပြဖြစ်တာပါကျေးဇူးပြုပြီးတော့အားတင်းလေးကြပါလို့အားတင်းထားကြပါအောင်လို့အကောင်လုံးအတူရက်တိပေးနေပါတယ်ဟုတ်ကျွန်တော်နာမည်အောင်ကျော်ထပ်ပါကျွန်တော် LA San Gabriel မှာနေပါတယ်ကျွန်တော်ရန်ကုန်မှာပဲမွေးပြီးရန်ကုန်မှာပဲကြီးလာပါဒီကိုကျွန်တော်နောက်ထပ်ပညာသင်ကြားဖို့အတွက်ရောက်ရှိလာတာလွန်ခဲ့တဲ့၄နှစ်ကပါအခုရန်ကုန်မှာဖြစ်ပျက်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုအစိုးရဝန်ထမ်းတွေအားလုံးပြည်သူလူထုတွေအားလုံး Civil Disobedience Movement လုပ်နေတဲ့ဟာကိုကျွန်တော်အရန်ကိုဒီကနေပြီးတော့ထောက်ခံပါတယ်ဆက်လက်ပြီးလဲလောက်ကြပါလို့လဲကျွန်တော်အားပေးပါတယ်ကျွန်တော်အနေနဲ့ဒီဘက်ကိုရောက်နေတဲ့အတွက်ကြောင့်မလို့ဘာမှမလုပ်နိုင်ပါဘူးလုံနိုင်တဲ့ဟာကိုကျွန်တော်တို့ဘက်တက်နိုင်သမျှလုပ်ပါမယ်ဖြစ်နိုင်လို့ရှိရင်ကျွန်တော်တို့လဲရန်ကုန်ပြန်လာပြီးတော့သူတို့နဲ့အတူဝင်ပါကျင်တာပါက
ကျွန်တော်ဒီဘက်ရောက်နေတဲ့အတွက်ကြောင့်မဟုတ်လို့လည်းအရန်ကိုအားငယ်ရပါတယ်အဲ့အတွက်ကြောင့်မဟုတ်လို့ကျွန်တော်အနေနဲ့ဒီဘက်ကနေပြီးတော့ကျွန်တော်လုံနိုင်သမျှတက်ဖွားနိုင်သမျှအကုန်လုံးကိုကျွန်တော်တို့လုပ်ပေးပါမယ်လို့ကျွန်တော်တို့ဂရုပြုပါတယ်ခင်ဗျာဟယ်လိုမင်္ဂလာပါအခုကတော့ Shars ပါ Shars ကမြန်မာဒီမြန်မာပြည်ရပါအဲလီမာနေနေပါတယ် Shars ပြောချင်တဲ့အကြောင်းရင်းကတော့အခု main ကတော့မြန်မာပြည်မှာအဲ့လို dance တွေပါတယ်လုပ်နေတာ I don't feel like အခု dance လုပ်ရမယ့်အချိန်မဟုတ်ပါဘူးအခုကိုရီတိုက်ပွဲဝင်ရမယ့်အချိန်မှာဆိုတော့အောင်မြင်မှ dance လုပ်ကြပါ Shars အမြင်မှာ this is so wrong this is not တင်းကြံ party this is protest ကျေးဇူးတင်ပါတယ်အကြောင်းနံပါတ်ဝင်တက်ကြပါMonti California လာဖြစ်ပါတယ်။လာတဲ့အကြောင်းရင်းကတော့ကျွန်တော်ကိုယ်တိုင်လည်းမဲပေးခဲ့တဲ့မဲကောက်ပွဲဖြစ်ပါတယ်။အဲ့ဒါကိုအတိအမှတ်မပြုလာတော့ဒါကတော့ကျွန်တော်စိတ်ထဲမှာမကောင်းပါဘူး။CDN နဲ့ပတ်သက်ပြီးပြောချင်တာကတော့စက်ကြိုးစားပါ။ကျွန်တော်ကလက်နက်မဲပေးမယ်ကျွန်တော်ဘက်ကအမှန်တရားရှိပါတယ်။ကျွန်တော်နာမည်ဇော်မင်းထက်ပါ။ကျွန်တော်အလီမာနေတာပါပဲ။ကျွန်တော်ဒီလိုလာတဲ့အကြောင်းအရတော့ you know ဥစ္စာပေါ့စစ်အာဏာရှင်ကိုရှုံချတယ်ပေါ့ဒေါ်အောင်ဆန်းစုကြည်နဲ့ဖန်စီသားတဲ့ခေါင်းဆောင်တွေကိုအမြန်ပြန်လှုပ်ပေးဖို့တောင်းဆိုချင်တာပါ CDM လုပ်နေတဲ့ဝန်ထမ်းတွေဆက်လုပ်ပါကျွန်တော်နိုင်ငံကျမှရောက်နေတဲ့မြန်မာတွေကလည်းအကုန်ကူညီပေးမယ်အားလုံးဝိုင်းဝန်းပြီးတော့ကူညီမှာပါဆက်လုပ်ပါကျွန်တော်တို့ရေးတော့ပေါ့အောင်းအားပါမယ်နာမည်ကဒေါ်ရင်ရင် LA ကလာပါတယ်စစ်အာဏာရှင်စနစ်ကိုဆန့်ကျင်ပြီးတော့လာပြီးတော့အားပေးတာပါစီရီယန်တွေကိုလည်းဆက်လက်ပြီးတော့လှုပ်ဖို့ကိုတိုက်တွန်းတယ်အားပေးတယ်ဒေါ်အောင်ဆန်းစုကြည်နဲ့သမရာကြီးကိုလည်းလှုပ်ပေးဖို့ကိုလည်းတောင်းဆိုပါတယ်ကျမကတော့မော်ရင်ကေတီဖြစ်ပါတယ်ဒီလှုပ်ရှားမှုမှာပါဝင်ရခြင်းကြောင်းရတော့အခုလက်ရှိမြန်မာပြည်မှာအာဏာသိမ်းထားတဲ့စစ်ဆိုးရွားကိုမကျေနပ်လို့အတွက်ရောက်ရရက်ကန်တွေတက်တအားပါဝင်တာဖြစ်ပါတယ်ကျမတော့ Los Angeles Covina နေလာခဲ့သူဖြစ်ပါတယ်ဒါကျမအတွက်ဒုတိယအကြိမ်ဖြစ်ပါတယ်ပထမအကြိမ်ကတော့ကျမတို့1988အရေးကြီးခင်းမှလဲကျမတို့ကကျမမန္တလေးတက္ကသိုလ်ကနေပြီးတော့ပါဝင်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီခေတ်တုန်းကတော့အခုခေတ်လိုမျိုးသမုဒ္ဒိပညာဆိုင်ပိုင်ရာတိုးတက်မှုမရှိတဲ့အတွက်ကြောင့်ကျမတို့ဘာမှတမ်းမှမရှိကျမရှိမှမကြံခဲ့ပါဘူးဒါပေမဲ့ဒီတစ်ခေါက်ကတော့ဒုတိယအချိန်မြောက်ပါဝင်တဲ့အချိန်မှာခုလိုမျိုးတက်တာပါဝင်ပြီးတော့အမှတ်ရမှတ်သားများနဲ့ပါဝင်ရတဲ့အတွက်ကြောင့်မလို့အများကြီးအားရချင်တတ်မိပါတယ်ကျမတို့ရဲ့နောက်တက်လာမဲ့ဒီ generation Z မျိုးဆက်တွေကိုလည်းအများကြီးချီးကျူးပါတယ်ဒါအပြင်မြန်မာနိုင်ငံမှာနေပြီးမှ CDM အဖြစ်တက်တာပါဝင်ကြတဲ့ပြည်သူဝန်ထမ်းကောင်းများကိုလည်းလေးစားဂုဏ်ပြုပါတယ်ဆက်လက်ပြီးတော့အားမလျှော့ကြပါနဲ့အားတင်းထားကြပါလို့ပြောချင်ပါတယ်ကျွန်တော်တို့လည်းအခုရောက်ရအရက်ကနေပြီးတော့အုတ်တရက်သဲတပွင့်အနေနဲ့ပါဝင်ခွင့်ပါဝင်နေပါမယ်လို့ဂရုပြုပါတယ်အားလုံးအောင်ရမည်ကျွန်မနာမည်နဲ့ယူမွန်လာရေးဖြစ်ပါတယ်ကျွန်မကရင်လူမျိုးဖြစ်ပါတယ်ကျွန်မဒီနေ့လာရတဲ့အကြောင်းရင်းကတော့ကျွန်မဒီမြန်မာပြည်ကပြည်သူလူထုကိုကျွန်မတို့ဒီမှာသူတို့နဲ့ထပ်တူရှိတယ်ဆိုတော့ကျွန်မတို့လာပြီးတော့ယက်တီပြတာပါဆိုတော့မြန်မာပြည်ကပါဝင်နေတဲ့လူတွေအားလုံးဒီတိုက်ပွဲမှာပါဝင်နေတဲ့လူတွေအားလုံးကိုကျမကျေးဇူးတင်တယ်လို့ပြောချင်ပါတယ်။အော်ကိုဟိုပါဗောနော်အနစ်နာခံပြီးတော့ဒီအကြောက်တရားမရှိဘဲနဲ့သူတို့တွန်းလှန်နေတဲ့လူတွေအားလုံးကိုလည်းကျမလေးစားဂုဏ်ယူပါတယ်လို့ဆိုတော့ဒီ CDM movement မှာပါနေတဲ့ဝန်ထမ်းတွေဒီလူတွေချင်းချောင်းမှုတွေအများကြီးရှိတယ်ဒီလိုကြားတဲ့ကနေရက်တီပေးနေတယ်အဲ့ဒီတော့လည်းကျေးဇူးအများကြီးတင်ပါတယ်ကျမတို့ဒီနိုင်ငံမှာရှိတဲ့လူတွေလုံးချုံနေပေမဲ့လည်းကျမတို့ထပ်တူခံစားနေရပါတယ်ညဘက်မှာအိတ်ကောင်းခြင်းမအိတ်ရနေဘက်မှာလည်းနေကောင်းခြင်းမနေရတဲ့မြန်မာပြည်သူတွေနဲ့တူကျမတို့ထပ်တူရှိပါတယ်ဆိုတော့ကျမတို့တက်နိုင်လောက်ပါဝင်ပါမယ်ဒီအင်တာနက်တွေဖြတ်သွားလို့ရှင်လည်းကျမတို့ဒီကနေပြီးတော့ဒီမြန်မာပြည်ကလူတွေကိုစားကျမတို့ကျမတို့အတန်တွေကိုဒီကဘာတီအောင်ကျမတို့လှုပ်နေပါမယ်အားလုံးကိုရှုံးဝပေးပါနဲ့လို့အဆုံးထိတိုက်ပွဲဝင်ချပါလို့ကျမတိုက်တွန်းပါတယ်ကျမဒေါက်တာအဲ့နဲ့တိုက်ပွဲပါ Los Angeles California မှာနေပါကျမချင်းတောင်ကချင်းမျိုးသမီးတူဦးကခုဒီလိုအောင်ဆန်းစုကြည်နဲ့ဟိုသမရာကြီးဦးမြင့်တို့ကိုမတရားဖမ်းဆီးတာကိုလုံးဝမကျေနပ်ပါဘူးဒီပြင်ကိုကျမတို့ရဲ့ဒါကြောင့်ဒီကနေ LA မြို့သားစိတ်တွေနဲ့အားလုံးတူတူဆန္ဒပြတာပါ CDM ကိုလည်းကျမတို့အများကြီးထောက်ခံပါတယ်ရှင်ကျေးဇူးတင်ပါတယ်ကျမနာမည်ကတော့တန်တန်းရင်လို့ခေါ်ပါတယ်ကျမရမျိုးသားကဒေါက်တာဇော်ဝင်းနဲ့ဖြစ်ပါတယ်အခုကျမဒီလိုလာပြီးဆန္ဒပြရတဲ့အကြောင်းရင်းဟာကျမဗမာပြည်မှာ CDM ရောက်နေတဲ့ဆရာဦးနဲ့အားလုံးထောက်ခံတဲ့အတွက်ကျမရောက်လာခြင်းဖြစ်ပါတယ်မြန်မာပြည်မှာမတရားနှိပ်စက်နေတာလုံးဝမခံနိုင်ပါဘူးအဲ့ဒီအတွက်အာ
long a time ho yin mo di ho chang la ba de jama na me helen khu lo kho ba de jama a me jama phaya ma yangong wa yangong ma ni ba de thoe me lo aku do america ma yauk ni ba de jama ro lu re pi tu re a mya yi de ka ba long a ti de time me sit ana re ya jama ro lu re ko ma tia ni lan ne myo myo ne dukkha pe ni de twae jama ro a pi ma lu ni de lu re ya မခံနိုင်ဘူးကျမတို့လည်းငငယ်တုန်းကဒီခံစားချက်တွေကိုမခံနိုင်တော့အခုလူတွေစုပြီးတော့အဲဆန္ဒကိုပြနေကြတာ။ဒါ CDM အတွက်ကျမတို့ဆန္ဒပြနေပါတယ်။အားလုံးကိုစိတ်တက်မကြပါနဲ့ခိုင်ခိုင်ထားကြပါ။ကျမတို့နောက်ကနေအမြဲတမ်းခင်ဗျားတို့အတွက်ကျွန်တော်တို့အမြဲတမ်းရပ်တည်နေပါတယ်။အဲရှင်းဆက်လျှောက်ပြီးတော့လည်းတိုက်နေဦးမှာပဲ။တို့မချတင်ရတော့ကျမတို့အတွက်ကတော့ရှင်းဆက်ဖို့ရေးတော့ဘာမှအောင်အောင်ရမယ်။ကျွန်တော်နာမည်ကထွန်လင်းအောင်လို့ခေါ်ပါရယ်ဖိုးခွားလို့လည်းခေါ်ကြပါရယ်ကျွန်တော် LA Covina ကနေလာချင်းဖြစ်ပါရယ်မြန်မာပြည်မှာကျွန်တော်ဇာတိကတောင်ကြီးမြို့ရပါကျွန်တော်ဒီကိုလာရတဲ့အကြောင်းရင်းအဓိကအကြောင်းရင်းကတော့မြန်မာပြည်မှာရှိနေစစ်ဆိုးရွားကိုတပိမ့်မဖို့အတွက်လာချင်းဖြစ်ပါရယ်ဒူးလင်းမြန်မာပြည်မှာရှိနေတဲ့ CDM လှောက်ရှားမှုမှာပါဝင်နေတဲ့ကျွန်တော်ရဲ့ညီအကိုမောင်နှမများအားလုံးကိုကျွန်တော်ဒီကနေ့ပြောချင်တာကတော့အားမလျှော့ပါနဲ့စိတ်တက်မကြပါနဲ့CDM ကအဓိကခန်းကဏ္ဍနေပါဝင်နေခြင်းဖြစ်ပါတယ်။အားလုံးစိတ်နဲ့မကြပါနဲ့။အခုချိန်မှာကျွန်တော်ကြားသိရတဲ့တင်းတွေအရညဘက်မှာဝင်ဆွဲနေရဆိုတဲ့ကိစ္စတွေလည်းကျွန်တော်ကြားသိရပါတယ်။အဲ့ဒီအတွက်လည်းမကြောက်ကြပါနဲ့။ကိုယ်ညီကိုမောင်နှမအချင်းချင်းကိုယ့်ရဲ့အင်ဒီနာချင်းပတ်ဝန်းကျင်ချင်းချင်းအကုန်လုံးတောင်းနေတောင်းဝိုင်းဝန်းကူညီကောက်ကွယ်နေတာကိုကြားသိရတဲ့အတွက်လည်းအယောင်ဝမ်းသာပါတယ်။ကျွန်တော်တို့ဒီမှာအမေရိကန်ပြည်တော်စုမှာရှိတဲ့မြန်မာလူမျိုးများအနေနဲ့လည်းတရက်တအားကိုတက်နိုင်တဲ့နေရာကနေငွေအဖြစ်လူအဖြစ်တက်နိုင်တဲ့အဖက်ဖက်ကနေပြီးတော့ပါဝင်နေတဲ့အတွက်လည်းခွန်အားရပါတယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်သူတစ်ပြင်းကတော့မြန်မာပြည်မှာပါဝင်နေတဲ့လူတွေအားလုံးဒီ CDM အဓိကခန့်ခန့်ကဏ္ဍမှာပါဝင်နေတဲ့ CDM လှုပ်ရှားမှုအရေးမှာပါဝင်နေတဲ့လူတွေအားလုံးကိုဒီထက်ပိုပြီးတော့တောင်းခံနိုင်ကြဖို့ဒီထက်ပိုပြီးတော့ခွန်အားရှိဖို့အတွက်စိတ်ဓာတ်မကျဖို့အတွက်အားပေးချင်ပါတယ်လို့ကျေးဇူးတင်ပါတယ်